တော့တရားနဲ့ပါဒီနေ့တော့ဒီနေ့တော့တရားနဲ့ပါမာဒီနေ့တော့ပါဒီနေ့တော့ပြောရတယ်တရားနဲ့ပါဒီနေ့တော့အဲ့ဒါလေးဘူးရှိသွားပြီဒီနေ့တော့ဒီနေ့ဒီနေ့လည်းမှပါတယ်ရောဒီမှာတရားတရားနဲ့ပါပါဒီနေ့တော့အဲ့ဒါလေးလို့ပြောတယ်Waar ga je naartoe, Peter? Downtown. In Yangon? Yangon City. Ja. Kon je geen taxi betalen?